Hello. အားလုံးမင်္ဂလာပါ Arpai Henry Channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့မှာတော့ကျွန်တော်အခုပြထားတဲ့ပုံလေးကိုပေါ့နော်ကျွန်တော်အစလဲဆုံးဘလိုဆွဲထားတယ်ဘယ်တူတွေသုံးထားလဲဆိုတာကိုကျွန်တော် general knowledge အနေနဲ့ sharing လုပ်ပေးမှာဖြစ်ပါတယ်။ digital app ကိုစင်မင်စာနဲ့ဝါသားလို့တကယ်ချင်းများရှိလို့ရှင်ကျွန်တော်ရဲ့ page တွေကို like and follow လင်းနဲ့ကူညီပေးကြကြပါခင်ဗျာ။ကဲစနေဖြစ်ပြီဆိုရင်ဗီဒီယိုလေးကိုစတင်လိုက်အောင်နော်။ပေါ်ဆုံး online layer ပေါ့နော်။ online layer ကလည်းရေးကြည့်သလိုတနိုင်ဆုံးတူအောင်ဆွဲတာပို့ပြီးနောက်ပိုင်းမှာပို့ပြီးစင်ကြည့်မယ်ပေါ့နော်။ online layer တနိုင်ဆုံးတူအောင်ဆွဲပါရဲ့။အချိန်လေးနည်းနည်းပေးရအောင်နော်။ကျွန်တော်ဗီဒီယိုရမ်းရှင်ပါဆိုလို့နည်းနည်းတော့ရှင်းလိုက်ပါမယ်။ပြီးရင်ပထမလောကမှာကကျွန်တော် skin base တုံးပေါ့နော်။ဒီလက်နာအသားရောင်ကိုအရင်ဆုံးbase color ထည့်မယ်ပေါ့နော် base color မှာအရင်မနှုတ်လုံးပေါ့နော်ညံ dark ဖြစ်တဲ့ဘာလည်းမဟုတ် light ဖြစ်တဲ့အကြောင်းလည်းမဟုတ်လေဂျားအကြောင်းလေးပေါ့နော်အဲအကြောင်းလေးကို base color အနေနဲ့သုံးပါတယ်အမူရင်းပုံကအကြောင်းသုံးနိုင်သလိုကိုစစ်ချက်အကြောင်းလည်းသုံးနိုင်ပါတယ်အဲနောက်တစ်ချက်အနေနဲ့က hair color ပေါ့ hair color လည်းအတိုင်းပဲ base tone အရင်ထည့်ပါတယ် base tone အနေနဲ့တော့သူကမူရင်းပုံမှာပုံသဘင်ကအနီရောင်လေးပေါ့နော်အနီရောင်လေးဆိုတော့ base color ဖြစ်တဲ့ဒီမနှုတ်မရင်အကြောင်းလေးပေါ့နော်ဒီဒုံလေးအနေနဲ့ဒီအကြောင်းလေးကိုသုံးပြီးတော့ထည့်ရပါမယ်ဒီစကားလာနေတယ်အရင်ရင်းရှိပုံလုံးဆောင်လို့သေးပေါ့နော်ကာလာပြင်ပြီးပါပြီပြီးရင် skin skin dot တုံးပေါ့နော် skin share ကိုထည့်ပါမယ် share မှာအဲဒီကြမ်းမနေရပေါ့လင်းထိုးပြီးရေးပင်လားကြမ်းလဲဆိုတော့ရေးကြမ်းနေရလေးလို့reference photo ကြည့်ပြီးတော့ထည့်ပါတယ်ဒီပါယိုလေးတွေဒီမေးစီပေါ့နှခမ်းလေးတွေနော်ပုံမှန်ဆုံးတော့ဒီဟိုနှခုံးမရတာအလောက်အထင်းဆွဲစရာမျိုးလေးပေါ့နော် skirt ဆွဲရင်လည်း short skirt ဆွဲရင်လည်းထင်းထင်းဆွဲမိသွားတာပေါ့နောက်ဆုံး detail တွေကကြာမှာပဲ detail ဆွဲမှာနှခုံးမျိုးတူတူလေးလာပြီနော်ပုံမှန်ထည့်ထားကုန်ပါတယ်skin dot တော့ skin shadow တွေပေါ့ညနာရိတ်ကြမဲ့နေရာလေးရိတ်ကြမဲ့နေရာလေးเนาะဒီ reference photo ပဲကြည့်ပြီးဆွဲတာပေါ့ကျွန်တော်ရိတ်ကြမဲ့နေရာလေးတော့တရောင်ချင်းစီပေါ့เนาะအနူကနေအရင်ဒီမှာကျွန်တော်စပင်မှာ color လေးနဲ့ကြံခဲ့လို့စပင်နေရာပြန်သွားပြီး color နဲ့ပြန်ထည့်ပါတယ်ဟုတ်ပြီနောက်တစ်ဆင့်နောက်ဆင့်ကကျွန်တော် shadow တွေထည့်ပြလို့ရှိရင်ကျွန်တော် lighting တွေထည့်မယ်ပေါ့ညနာအတင်းရိုက်မဲ့နေရာလေးအတင်းထိုးမနေရဘူးနော်ဒါပုံကိုဆင်းတဲ့ပုံပေါ်မူတည်ပြီးတော့နင်းနိုင်ပြပချင်မှလင်းရိုက်နေဆိုတော့တည်ပါလေကျော်ဆိုရင်ရင်းအများကြီးရောရင်းလင်းဆုံးအရောင်တော့ထည့်ကြမလို့ဘူးနော်ရင်းရှိကလေးပုံလောက်ပါပဲဒါဟန်တော့ဟာပါဘာလို့ကြောင့်မျိုးစီလေးတွေဒီပါမို့လေးပေါ့နော်ဒီမှာလင်းရိုက်မယ်ဆိုပြီးတော့လင်းဂျိုင်းမဲဂျိုင်းနိုင်မဲ့နေရာလေးတော့အလင်းလေးဖြည့်ပါတယ်။ရင်းအလင်းထည့်ကြမှာပေါ့။ဒီရှိတ်ပေါ်ရောပဲပေါ့နော်။ဒါဒုံဟောပါ visit ပဲရှိတယ်ကွာ။ဒါဒုံဟော lighting ဟောထည့်ပါတယ်။ပြီးတော့ layer တစ်ခုပေါ့နော် layer တစ်ခုမှာကျွန်တော်ဘာထည့်လဲဆိုရင်ပူပါလေး layer တစ်ခုထည့်မှာ။ပူပါလေး layer ဘာလို့လဲဆိုရင်ဒီအရောင်လေးပေါ့နော်။အရောင်လေး variation နဲ့ကစားခြင်းပေါ့။ဒီလိုလေးမော်ရောင်လေးတွေတော့ပေါင်းမှုလေးအခန်းလေးမှာပန်းရောင်လေးဒီမြေမှောက်ကပေါင်းမှုလေးမှာလည်းပန်းရောင်လေးရှိတယ်ပေါ့နော်အမြောင်လေးတွေဘယ်လိုတွေထည့်ကြတော့ဒါကာလာကစားတဲ့သဘောပါပဲဒီမှာ capacity ကိုကျွန်တော်30လောက်ထားပါတယ်ပေါ့နော်ဒီမှာဒီ layer layer ရဲ့ capacity ကိုလည်းရှော့ကြည့်ပေါ့ရှော့တင်ကိုအစဉ်ပြီးမှနေထားလို့ဒီကစားကြည့်ပါတယ်ပြီးနောက်ဆင့်ကတော့ blending လုပ်တော့နော် blending လုပ်တဲ့ဆိုတော့ engineer အသားချောတာပေါ့အသားချောတာဒီကျွန်တော်ရှိမှဆွဲခဲ့တဲ့ grass stone တွေပေါ့နော်ဒီစုတန်ရာတွေကိုနည်းနည်းလေးပြပြလေးဒါညညာလေးဖြစ်အောင်လုပ်တာပေါ့ဒီမှာတော့ဟိုစုတန်ကျဉ်ကျဉ်ကြီးတွေမကစားထားပါဘူးဒီပြပြလေးပါပဲဒါကြောင့် blending လုပ်တော့လည်းတိတ်ကြွေတူကြီးမားလို့ဆောင်လို့ပေါ့နည်းနည်းရောင်လေးညီအောင်ကွက်နေနေရာလေးညီတော့ညီတဲ့သဘောပါပဲ brush ကလည်းဒီ standard brush မှာပါပြီးသားဖြစ်တဲ့ soy brush ကိုပဲသုံးတာပါအမှန်ရလုံးနားပါတော့နော်အဲတက္ကသိုလ်လေးနော်အဲဒီတဲ့လေးနည်းနည်းအောင်လေးပြီးရင်လည်း
အလင်းလိုရဲ့နေရာအမှောင်ရှယ်လို့လိုရဲ့နေရာလေးဖြစ်တည်မိပါတယ်နော်ကျွန်တော်ခုနဥပမာလေးနေရာနဲ့လိုက်တင်လေးကစားပြီးပြီးဒီအသားချောပြီးပြီးဘလန်းလေးလုပ်ပြီးပြီးဆိုလို့ရှိရင်ကျွန်တော်ဆောင်နောက်ဆင်းနေတဲ့ကဒီဒေးလိုက်ပါနော်ဒီဒေးကမျိုးလုံးလေးမျိုးလုံးလေးဟောပစက်တွေပေါ့နှခမ်းလေးနှကောင်းလေးပေါ့နော်အဲ့ဒီတိုင်မှာသဘင်ကိုတော့အခုချိန်မှာမလိုက်လုပ်ပေးပါဘူး။ဒါနဲ့တော့ပြန်လာမှာပါ။ညလုံးကညမှအောက်မှာဖြစ်တဲ့အတွက်ကြောင့်ဟိုမျက်စံကြီးကိုတခြားတော့မရောက်ဘူးလေ။ဒီမှာပါရတယ်ဆိုတော့ညာလေးပဲရောင်းနေတာပါပဲရှင်။ဒီပေါ်မြေသားကားပို့ပြီးတော့ဘောင်းနဲ့ခံရပို့လို့ပြင်နေတော့ဘောင်းမြေသားတော့ပါရစုံတော့ဒီနေ့ရတယ်ဒါကျူစွန်နေရောင်မဟုတ်ဘူး Chinese grey လိုမျိုးဒါမျိုးလည်းပြောပါတော့ background grey color လိုမျိုးပေါ့အဲလိုရောင်ဒီနေ့ဒီပါတော့အဲလိုရောင်လေးပဲရှိပါမယ်အားလုံးကိုဒီ identity ဆိုရင်တော့ငွေပုံမှန်တခြားနေရာအတွက်ငွေတော့ဒီရောင်နဲ့တိုင်းလို့ဒီကန်သားလေးပါကျွန်တော်အိုက်တင်နေပါမယ်ဒီကားလေးဒီတော့အဲ့မှာကျွန်တော်ဖန်ဖို့တူ3D ရှိတယ်စကောင်ရောင်းနေရောအိုက်ပုံရအောင်လာဘူးအဲ့မှာတော့ site ကိုကြည့်တယ်ဒီလိုကျန်ဒီထားလိုက်ပါတော့လည်းဝေးရကြည်ရတယ်ဘယ်ကြည်ရတယ်ဒီလိုကျန်နေထားရတယ်ဒီနကငါကလည်းလိုပဲကျွန်တော်ကတော့ဒီလူရာနေဒီပြင်ချင်းသွားရတော့ဒီလိုကျန်တဲ့ပုံစံလေးကိုမဖြစ်ချင်းတရောင်ချင်းနေပေါ်လေဒီရခုလေးမှာပါမယ်ကဲအောင်ငကန်းတော့ပုံမှားပြင်းကြီးကြီးတိုက်နေရအောင်နော်ဒီဒီလေးပဲရှိမယ်အောင်ငကန်းတော့ပဲကြီးကြားနိုင်နေရှိမယ်ဟာလိုက်ဒီနေ့နေတဲ့ဒီကောရဖာပို့တူပဲကြီးရမယ်ပုံမှားကြီးပုံစင်ကြီးနောက်မဲ့တင်နေပုံရောနော်ဒီနေ့နိုင်တယ်ဒီရင်ကြီးကြီးရောမလည်းဒီ Game Realistic ကြောင့်ဆွဲလို့ဆိုတာအချိန်အများကြီးပေးရမယ်ဒီရရင်ချိန်ပါလိုက်မယ်ကသူမြတောင်မွေးရေပေါ့နော်မြတောင်မွေးရေညခိုးမွေးရေကနောက်ထပ်တရားတစ်ခုပေါ်ပြီးဆွဲရပူစင်ပြီပါနော်ဆိုတော့အဲဟိုဖြစ်တာပညာလေးနေဆိုရင်ပြလိုက်တင်းလေးနဲ့အပိုင်းထည့်ခြင်းနဲ့ခါပေါ့နော်ရှယ်ရီထည့်ခြင်းနဲ့ဒီမြတောင်မွေးရေကတိကတဖြစ်နေအောင်အဲ့ဒီကအတက်ခိုးပြီးဆွဲရပူခေါ်ပါလေဒီညခိုးမွေးတော့ညခိုးမွေးကကျွန်တော်ကခုလေးရောက်မှာပဲဒီစားဆွဲရမှာပေါ့နော်ကျွန်တော်ဆောင်းမစကလူရမှာအကျန်းဆွဲရင်းနဲ့တော်ရည်စင်းလိုက်တင်းနေတယ်နော်အဒီကညခုံးကြတော့ဒီသပင်းအောက်မှာရှိတဲ့အတွက်ကြောင့်သပင်းနဲ့ဖုန်းတွေကြောင့်အများကြီးဟိုဒီဒေးဆွဲရအောင်လို့ဒီသပင်းနဲ့ကွဲသွားမှာဆိုရင်ဒီတော့ခက်ဒီတော့ပုံမှန်ညညခုံးဟိုမြေရည်လေးရောမြေရည်လေးထည့်ဒီနှခမ်းမှာလေအမဒီနှခုံးကရန်ထင်းလို့နည်းရောင်းနေလဲလျှော့တယ်ဒါဆိုရင်တော့စင်ကားကျွန်တော် highlight နဲ့ grass boy ပေါ့နော် high boy ပေါ့နော်မျက်မှန်တော့ခုမှတွင်ပြီးတော့စဉ်းစားမိတော့ဒီပုံမှာမျက်မှန်အပေါင်းဆုံး fail ဘူးလားဖြစ်ပါတယ်မျက်မှန်ကထင်းတော့ကြီးမလွယ်ဘူးပေါ့နော်ထင်းတော့ကြီးမလွယ်ဘူးဘူးဒီ gain လေးဆွဲရတာလည်းလက်မမြင်ရတော့တော်တော်ခက်ခဲဖြစ်တယ်ပြည့်စုံမျက်မှန်နဲ့အလင်းပြန်လာရဲ့ပြီးမျက်လုံးကိုအလင်းရိုက်တဲ့အားပေါ့နော်အဲဒီဆွဲတာလည်းနည်းနည်းခက်ခဲလေးရှိရပါတော့
ဲညင်းတော့ခုမှဆက်ဆွဲဆိုမျက်မှန်ပါတဲ့ပုံမျိုးနဲ့ရှောင်တဲ့နေပေါ့နော်။အော်မျက်မှောင်တည်တဲ့လေ့ကျင့်နဲ့လေ့ကျင့်ပါမျက်မှန်မှန်လားလေးတွေအလင်းပြန်တဲ့ဟာလေးတွေကျွန်တော်တော်တော်လေးဆွဲအဲ့တော့တရားမလို့နောက်တစ်နေတဲ့အကြောင်းလေးခိုင်လိုက်ပြီးတည်တော့ဆိုရင်နာနာနေထားနေအစဉ်ပြေးသွားပြီပေါ့နော်အစဉ်ပြေးသွားပြီမျိုးချင်းနေထားရောက်ပြီဆိုတော့ကျွန်တော်နောက်ထပ်အစဉ်နေနေတာစပင်းလက်တော့ပေါ့နော်စပင်းစပင်းကတော့ base color ရှိပြီလားပြောတဲ့အတွက်နောက်လေယာတစ်ခုခေါ်ပြီးတော့စပင်းရှိပြီပေါ့နော်ဒီစပင်းဒီ client လေးပေါ့အောင်ဟိုတော့တုံးလေးတစ်ခုတုံးပြီးတော့ထပ်ပြီးတော့ဒီပေးလိုက်တယ်ပေါ့နော်ခုနရှိ color ထက်ဟို base color ထက်နည်းရင်းတဲ့အကြောင်းလေးပြီးတော့လာပါမယ်ဒီမှာရင်းတိကျကြီးတော့လိုက်ဆောင်ပေါ့စပင်းသူရဲ့ဟိုရှိပ်လေးပုံရပါမယ်အဲဒီနောက်မှာဒီမကြိုက်လို့နည်းပြင်ပါမယ်အမြင်မှန်ကန်မှန်ကန်ရောအင်အားရနေဝူဒူဝလာလေးပဲမြင်ရမှာပေါ့။မြန်မာကတော့တပီတီဒီရက်စတဲ့နေဆံပါတော့။မြန်မာပုံမှာဆိုရပါမယ်။ခုနတက်တုံးပြီးတော့ကျွန်တော်နိုင်တင်နည်းနည်းပြပေါ့။နိုင်တင်တော့ဆိုစပင်ကနီယောင်လေးပေါ့နော်နီယောင်စေးဆိုးထားကိုအစင်ပြီးအောင်ဒီစက်လေးနဲ့ပေါ့။တေးရောင်လေးတုံးပြီးတော့ထည့်ပါလေ။ကျောစပင်းတက်တုံးပြီးပြီနော်။တက်တုံးပြီးတော့စပင်းဟက်လိုက်ဒီမှာသူကအနီရောင်လေးဆိုးလာပြီကျွန်တော်လည်းနော်အဲနူးတဲ့ရောင်လေးပေါ့နော်။ဒင်းတဲ့ရောင်လေးထည့်ပါမယ်။ဒီမှာရရင်ရှိတယ်ပေါ့လေအောင်လို့ပေါ့သူဒီစပင်းပုံနဲ့တူရပါဘူး။ဒါရင်တိကျတူကြအောင်လို့မြင်ရပုံ။ဒီမှာလိုက်တော့နေတဲ့ထည့်ပါ။နောက်ပြီးဒီတေးလိုက်မှာနော်။ဒီတေးလိုက်တော့ဒီမှာတချောင်းချင်းစီပေါ့။တချောင်းချင်းစီပုံပေါ်အောင်ဒီချားဆွဲဦးမယ်။တချောင်းချင်းစီပုံပေါ်အောင်ကျူးဆိုင်လေးဆွဲပါလေ။အရောင်လေးအဲအနက်အနုရှင်ပေါ့နော်အနုရှင်လိုက်။ရေရှင်ပုံပေါ်ပါလေ။ဆိုရင်ဆွဲအချိန်အောင်လည်းလေးပို့ကြပါလေ။ဒါတော့ဆိုရင်မျက်နှာကိုစပင်းကနည်းစင်ပြီပေါ့။အဲတော့အင်ဂျီပေါ့နော်။မဆုံးချန်တဲ့အင်ဂျီပေါ့တော့ပါလေ။အင်းဒီကတော့မြင်းပုံကဆွဲတာလေးပေါ့နော်ဆွဲတာလေးဆိုသူ့ပုံအတိုင်းပဲအရောင်လေးကတော့ကျွန်တော်ဂျယ်လူကာလာပဲသွားတဲ့အရောင်လေးပေါ့နော်ဒါတော့ဒုံးနယ်ဘေ့စ်ကာလာထည့်မယ်ဒါအင်းဒီပုံနယ်လိုက်နေပါမယ်ဘင်းဂျယ်လူကာလာလေးပေါ့နော်ဂျယ်လူကာလာလေးထည့်ပြီးတော့အင်းဒီဘင်းချောင်းလေးသူ့ကဆွဲတာပုံဖြစ်တဲ့အတွက်ဆွဲတာနဲ့ဒီပုံဒီစိတ်လေးဒီဒီလေးနည်းနည်းရှင်းလိုက်တဲ့ပုံနော yeah no detail မလိုက်တော့ဘူးဒါပေမဲ့အင်းပုံစံလေးပေါ့နော်မိုင်းပုံလေးဒီဆွဲတာနဲ့တူရယ်ဆိုတော့ပဲတို့တို့ကစားပါမယ်ဒီကအနာသက်တွေကိုလည်းအရင်တိတိပပယူမဆွဲတော့ပါဘူးဒီစုတ်တန်ရာလေးတိုင်းပဲထားလိုက်ပါဦးနော်
အင်းဒီပြီးတော့ကျွန်တော်ဒီနားမောင်းနဲ့ဂျုံကြည့်အောင်နှာခမ်းလေးတိတ်မကြိုက်ဘူးဆိုတော့ခမ်းလေးတင်ချင်တာပါပြီးနည်းနည်းထင်းတော့အောင် background ရောင်းလေးကိုဒီတော့ object နဲ့ပေါ့နော်ကျွန်တော်မော်ဒယ်နဲ့တည်နေတဲ့ background ရောင်းလေးကိုနည်းရင်းတဲ့အကြောင်းပဲယူထားလိုက်တယ်ပေါ့နော်ဒီ online layer မှာကျွန်တော်လိုခဲ့တဲ့ဓာတ်ရည်ကိုပြင်ချက်တယ်ဒီကျွန်တော်နှာခမ်းလေးကိုတော့မကြိုက်ဘူးနှာခမ်းလေးနည်းနည်းပြင်တယ်ပေါ့နော်ဒီ match နဲ့ဓာတ်လေးကိုဒီမဆုံးစင်အောင်လည်းပေါ့ပါနည်းပါလိပြန်တော့ဒီပါဘီနဆုံးမဆုံးနေအောင်လက်မထူပါနဲ့ပုံလေးရောဒီလောက်ပါဘူးနော်ဒီထဲမှာဟောဆင်ဒီတဲ့ချက်တွေရှိကောင်းရှိတယ်ပါလေဟိုလိုအပ်ချက်တွေရှိနေနားလည်ပြကြပါကျွန်တော်သိချင်တာရှိနေကောင်းမှာမင်းညံခဲ့လို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်တွေ့ကြတော့เนาะ bye